ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်2ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသမာသနာတုတ်အမှတ်1ဇရာမရဏနှင့်ခွဲရန်အရေးကြီးပုံတရားတော်မားလိုက်တယ်ဘယ်လိုမားလိုက်သရောဟောင်းလို့မေးတဲ့အခါကျတော့ရှင်ပြေဝနာသေးဘဲကလာပါလိမ့်မလဲလို့နခုဝလက်တင်တွေးကြပါဆိုတော့ဆိုမားလိုက်တယ်နော်ဝနာသေးဘဲကလာပါလိမ့်မလဲလို့တွေးပြအောင်တွေးပါနော်ဘယ်လိုရမလဲဆရာဘုန်းကြီးကတွေးခိုင်းပါလိမ့်ဖခင်ကတွေးခိုင်းပါလိမ့်မလဲလို့မေးတဲ့အခါကျတော့ရှင်ပြေသစ္စာမသိဘဲနေမှာဆိုလို့မေးရပါသည်လို့မှတ်ရလိမ့်မယ်နော်သစ္စာမသိရင်သံဃာရှိတဲ့သစ္စာတိမှာသံဃာပြတ်တယ်ဆိုတဲ့ဥစ္စာသေသေးချာချာမှားပြီးသားတဲ့ခါကျတော့ဒီလိုပฏิလောမကြောင်းရံပြန်မေးမှသာဖြင့်သစ္စာကလည်းရှင်းရှင်းလင်းလင်းဘုံမကြီးပေါ်လာတော့တယ်ဆိုတာမှတ်ထားရမယ်အဲ့ဒါဒီကရမတွေယခုဘဝနာဘုသေးဘုအရှင်သင်ကြည်ပြီးသားခန္ဓာကြီးရထားကြနော်ဘဝနာသေးဆိုတဲ့ခန္ဓာကြီးအရှင်သင်ရမထားကြဘူးအဲ့ဒီဘဝနာသေးဆိုတဲ့အရှင်သင်ခန္ဓာကြီးရဓမ္မတို့သိတဲ့တိုင်းတဲ့ဩဒီဘဝနာသေးဟာသူ့မှာတော့မကြောင်တာတွေ့ရမှာပဲကြောင်တာတဲ့လမ်းမျိုးရှိလေသေးလားမကြောင်တာတဲ့လမ်းပဲလားဆိုတာနှစ်ချက်တွေ့ရမယ်ဘုနာသေးဆိုတော့ရှောင်းလာတဲ့လန်းလားမရှောင်းလာတဲ့လန်းလားဆိုတော့ဆက်နှစ်ချက်တွေးရမယ်နော်ဘုနာသေးဆိုတော့ရှောင်းလာရှောင်းရှားလို့ဖြစ်တဲ့လန်းလားသို့မဟုတ်အာဒါထုံးစံလန်းလားလို့ဒီလိုနှစ်ချက်တွေးကြည့်ကြပါနော်နှစ်ချက်တွေးကြည့်တဲ့အခါကျတော့ခွင်းတို့ကဓမ္မတွေပေါ်လာပါလိမ့်မယ်ဆိုတော့မှတ်လိုက်ကြပါဘုနာသေးတရားဓမ္မတို့ဘယ်တော့လာကြရောလို့ကိုယ့်အကိုတွေးကြပါနော်ကိုယ့်အကိုတွေးကြတဲ့အခါကျတော့ဘုရင်မင်းကကိုယ့်အကိုသုံးသပ်ကြပါလို့ဘုရားကသမာဓနာသုတ်ဤကံကဘုရားကသာယုတ်ပါဠိတော်ကြီးမှာဟောထားတော့ဘုနာသေးဒီကားလို့ရှင်တရားဓမ္မတို့ဘယ်ကလာကြရောတိုက်ပါပြီတဲ့ဩခန္ဓာ၅ပါးရှိလို့ဘုနာသေးလာတာပဲဆိုတော့ဘုနာသေးဒီရနာသူဒီကားလို့ဆိုရင်ခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးသွားရလမ်းကြီးအကြောင်းကြီးဆိုတော့မှတ်လိုက်တာပေါ့ခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးသွားရလမ်းကြီးအကြောင်းကြီးဆိုတော့မှတ်ထားလိုက်တာပေါ့ဒါပြန်ဒကာဓမ္မတို့ဒီနေရာမှာခန္ဓာဒီကားလို့ဆိုလို့ရှိရင်ဒီသက္ကနာဝိညာဉ်ခန္ဓာသင်္ခေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ခန္ဓာ၅ပါးရှိဩဒီခန္ဓာ၅ပါးရှိနေလို့ရှိရင်ဘာရင်းရပေါက်ပွားပြီးလာမတော့လို့ပြောတဲ့အခါကျတော့ခန္ဓာငါးပါးလည်းကအိုမှုငါမှုသိမှုပေါက်ပွားလာအနာတွေကဘာရင်းရပေါက်ပွားလာကြမှာအိုမှုငါမှုသိမှုတွေပေါက်ပွားလာနိုင်မယ်ဆိုတော့ဘုန်းကြီးတရားတော်ကြီးရှင်းရပါရောက်မှာနော်ဩဒါပြန်ဒီကံကရှိကောင်းလားမရှိကောင်းဘူးလားဆိုတော့ဇာယခုချိန်ကစပြီးတွေးလိုက်လို့ရှင်းရင်ဖြင့်ခန္ဓာမရှိရင်ကောင်းတယ်ဒကာဓမ္မတို့ဘယ်လိုပြောနေကြ။အော်ခန္ဓာမရှိရင်ကောင်းတယ်ဆိုတော့ဆိုပေါ်လာ။ဘာကြောင့်လဲဆိုလို့ရှိရင်ခန္ဓာကိုယ်ရှိလို့ဥနာသေးလာပါရဲ့။ခန္ဓာကိုယ်ရှိလို့ဘာပါလိမ့်။အဲဒီဘုန်းတော်တွေကဘယ်ကမှညံ့ညောင်းနေပေါက်ပြီးတကလားလာပါလိမ့်မလဲလို့ဘိက္ခုဒကာဓမ္မတွေမှန်မှန်တန်ကန်နဲ့သစ္စာဉာဏ်နဲ့တွေ့လိုက်တဲ့အခါကျတော့ခန္ဓာကပေါက်ပွားလာတာ။ဒါကြောင့်ဒီကံကဒီကားလို့ဆိုရင်ဒီကံဒကာဓမ္မတို့ဘေကံသာရရဥနာသေးဆိုတဲ့အပြီးပွင့်တွေပဲဆုံးမလာပါပဲပေါက်ပွားလာပါပဲဆိုတော့ညှို့လို့လေးတာ။ခန္ဓာရှိအပါရိညာဆုံးကပေါက်ပွားလာပါမယ်။အင်းဒါဘုန်းကြီးတရားတော်မတွေမှာခန္ဓာစုတောင်းမိတဲ့အတွက်ခန္ဓာရမပြိုးစားမိတဲ့အတွက်ဥနာသေးနဲ့ပြန်မခွဲနိုင်မခွာရဲ့ဖြစ်ပြီးဒီကလာမကြိုက်ကြကြီးနဲ့တွေ့ရတော့မယ်ဥနာသေးဆိုတော့ကြိုက်ရှာလားမကြိုက်ရှာလားမကြိုက်ရှာဖြစ်ဆိုတာသိကြလားအဲ့တော့သူမကြိုက်တာဒီဘုန်းကြီးတို့ကအပြစ်မဆိုပါဘူးတဲ့သူကတော့ရောက်မှခင်ဗျားတို့ကမကြိုက်တာ
သူရေတော်မြတ်ကဘယ်တော့လာတော့ဆိုတော့တွေ့လိုက်တော့မှခန္ဓာငါးပါးကလာတာဘာရမလို့ဥနာသေးသေးကလာပါလိမ့်ဒါဖြင့်ခန္ဓာငါးပါးကိုရောက်ကျင်တဲ့ပုဂ္ဂိုလ်ကဥနာသေးသူတော်မြတ်ကျင်လို့ခန္ဓာငါးပါးရောက်ကျင်တဲ့ပုဂ္ဂိုလ်များဥနာသေးသူတော်မြတ်ကျင်လို့ဆိုတော့လူကြီးရပါလေဥနာသေးနဲ့သူမရပါလေမကြီးရပါလေရှင်ဇမဝိရပါလိမ့်ရှင်ဘောဓမြာတို့ကလည်းလူပြေနတ်ပြေချင်းချင်းခံစားရည်ဆိုတော့ဥနာသေးတွေချင်းချင်းတွေးရည်ဆိုတဲ့အိပ်ပဲရောက်မရောက်ဒါပြင်ခင်ဗျားတို့ရမတော်ဘုံပေါ့ဗျာဘယ်လိုရမပါလိမ့်မလဲလို့လက်သက်ရှာတော့မှဒကာဓမ္မတို့မားပုံကတော့ဆဲကြမားတော့ဘောဝေရလေဒရာတိဒုက္ခသစ္စာဗျာရိတိဒုက္ခသစ္စာအရဏာတိဒုက္ခသစ္စာဆိုတော့ဒီဒုက္ခသစ္စာ၃ချက်ကိုတရားဓမ္မတွေကမသိတော့ခန္ဓာစုတောင်းနေလိုက်ဒီသစ္စာကိုမသိတော့ဘာလဲခန္ဓာစုတောင်းနေလိုက်ကြကိုကျွန်းနေပါတရားဓမ္မတွေခန္ဓာစုတောင်းနေလိုက်ကြဘယ်နဲ့ပြက်လဲဘုရားသင်္ခါသူရတာတရားဝါရာဟောငါတို့အလဲအကျော်တွေပြန်လုံးမိပေါ်လို့ဆိုလို့ရှိရင်လွယ်ပါလူကံသာပြရပါလေငါကံသာပြရပါလေဆိုတော့ဥနာသေးနဲ့မခွဲမခွာရပါလို့ဒီမရောက်ကြဘူးလားအော်ခင်ဗျားတို့ကလည်းကကွာကိုပသက်သေးမှဆေးရမတန်တဲ့ရုပ်ဆိုးတာမသိတာကအတော်နာတယ်လူကံသာပြရပါလေဆိုတော့ဥနာသေးနဲ့မခွဲမခွာပဲပြရပါလေငါကံသာပြရပါလေဆိုတော့ဇမကံသာပြရပါလေဆိုတော့အော်နောက်ပြန်ဗရမနှုတ်ခဲမထည့်လိုက်ပါနဲ့နော်ဘယ်လိုကြောင့်လဲဆိုတော့ဒီဒုက္ခနာကြီးရပါလေဆိုတဲ့ပုဂ္ဂိုလ်ဟာဘာလို့မသိလို့သုံးလို့မေးတဲ့ခါကျတော့ဘုနာသေးဒုက္ခသစ္စာမသိမိမိခန္ဓာကြီးလက်မိမိခန္ဓာကြီးလက်ဒုက္ခသစ္စာလို့မသိဟောကြဒါကြက်ဘာမသိတာလဲဘုရားရေဘုရားရေမာဂရမရတရားဥပေါ်တဲ့ခါသံခိတ်ကျင်းနာရှင်စုပါရနခန္ဓာပြီးဒုက္ခဟာဒုက္ခသစ္စာကမနုခန္ဓာ၅ပါးကြီးဟာဘယ်နည်းနဲ့ဟောကြပါလဲဘုရားတွေကဘုရားကဒုက္ခသစ္စာဟောတယ်တတိယတော့ရပါလိမ့်ဘုရားကခင်ဗျားတို့ကဘယ်နည်းဘာလို့ကြားတယ်ခင်ဗျားတို့အဲကနော်ဒီဘက်တဲ့ဒီဘက်ပဲမရောက်ဘူးလားဘယ်နဲ့တိုက်ရှင်လို့တိုက်တာလားလို့မေးတဲ့အခါကျတော့မတိုက်ရှင်လို့တိုက်တာမဟုတ်ပါဘူးကိုယ်ညာနဲ့မှသစ္စာမသိလို့တိုက်မရကျုံပါတယ်ဘယ်လိုဆိုကြပါကိုယ်ညာနဲ့သစ္စာမသိလို့တိုက်မရကျုံလို့ရှိရင်သစ္စာမသိတဲ့ဘဝတိုင်းမှာရှင်ခန္ဓာရပါလို့ဤကြည့်လာကြမှာပဲတခြားလာကြရှိသေးတယ်အဲဒါကြောင့်အဲ့ဒါသစ္စာသိရင်သံဃာပြတ်ပါလိမ့်မယ်ဆိုတဲ့သစ္စာဟာကျင့်တော့ပါလိမ့်မယ်မရှင်းရဘူးသစ္စာသိရင်သံဃာပြတ်ပါလိမ့်မယ်ဒါကြောင့်ဒီတရားမှာရှင်သစ္စာသိကထားတယ်ဆိုတဲ့ဥစ္စာသေးသေးချာချာမှတ်ဖို့ရဘူးလေးလေးဆဲဆဲပြောနေတယ်လို့သိချင်ဆုံးဖြတ်ချက်ဆက်ကြပါနော်အဲဒါပြန်ဓမ္မတို့ဘုနာသေးသေးကသာပါလိမ့်ဒါကခန္ဓာငါးပါးကိုရအောင်လုပ်ကောင်းမလုပ်ကောင်းဘာကြောင့်မလုပ်ကောင်းပါလဲတရားဓမ္မတို့ဒုက္ခသစ္စာဘုရားဘာရေဥက္ကမောင်ရေရိမ့်ပြီလားခန္ဓာငါးပါးဘာသစ္စာဒုက္ခသစ္စာကြီးကဘာရင်းညောင်းညောင်းပောက်တတ်တယ်ဆိုတာပေါ်တယ်အဲဘာရင်းညောင်းညောင်းပောက်ပါလေဒါဖြင့်ဒီဘုရားတရားဓမ္မတွေကုတရားနာနေကြတယ်ယောက်ျားတွေလားမိန်းမတွေလားလို့မေးရမင်းဖြစ်ကြခန္ဓာငါးပါးပါတရားတွေပါလေဒုက္ခသစ္စာတရားတွေအဲရှိရကိုတပည့်တွေတို့ဝေရမေရတဲ့အခါဩဇာတကောင်းပါလားလို့မေးပြန်တယ်ခင်ဗျားတို့မလွယ်လာရင်မေးကြတာပေါ့နော်ဩဇာတကောင်းပါလားနာဇာတကောင်းပါလားသေဇာတကောင်းပါလားမသာကြီးကြမြောက်ဖြစ်ပါလားလို့မမေးနဲ့တော့ရေးမိလားဒီဆုံးကိုကိုယ်ပိုင်ရမှာပဲဘုံမူကြီးတယ်ဘုရားရမယ်နာမူကြီးကိုသေမူကြီးကို
အဲ့ဒါဥစ္စာတာကောင်းတာသာမှတ်ပြီးတော့ခင်ဗျာ။နောက်ဘွားမမေးကြနဲ့နော်။ဒါသေးတော့မင်းနဲ့ဆိုခန္ဓာအစည်းအဝေးအညံ့ညောင်းပေါက်မှာလေဒါပဲဒီသုံးညောင်းမှရှိ။ဘွားညောင်း၊နာညောင်း၊ပေညောင်းပေါက်မယ်။ခန္ဓာစည်းကအညံ့ပေါက်လာမှာကအခုတည်းကဓမ္မတွေဒီမှာ30 40 50 60 70ပါကြပါတယ်။ဒီလိုရရှိပါပြုံးပါတော့ဟာတရားဓမ္မတို့မမေးနဲ့တော့ရှိဒါသုံးခုရလိမ့်မယ်ခင်ဗျားတို့ဘုံညောဒီကမ္ဘာကြီးခန္ဓာရဒါလည်းပေါက်ပွားမှာနော်ချွေးရင်းငွေတွေများထွက်လာလို့မြင်သေးလားခင်ဗျားတို့ရချွေးရင်းငွေတွေထွက်လာလိမ့်မယ်ဆင်းလို့မေးကြတယ်ဥစ္စာတာကောင်းမကောင်းမေးလိုက်တာပဲမေးရမေးရကြတယ်ခန္ဓာကထွက်လာတာကတော့ဒါလည်းလာမယ်တဘောပါကြဒါဖြင့်ခန္ဓာကိုယ်ကြီးကဘာတွေညွန့်နေများပေါက်မယ်ဆိုတာဖြင့်ယနေ့မရှင်းသေးဘူးလား။ဟိုညော့၊နာညော့၊ပေညော့ဒါတွေပဲပေါက်မယ်ဆိုတာမသေးကြဘူးလား။ပေတဲ့ဆက်လာတဲ့အညော့ညောင်းနေပါလိမ့်။ဩော်ဒါဖြင့်ခန္ဓာ၅ပါးရအောင်ဆူတောင်းမိတဲ့အတွက်ခန္ဓာ၅ပါးဒုက္ခသစ္စာမသိဘဲနဲ့ရောင်းသိကြလားတောင်းလိုက်တဲ့အတွက်တပည့်တော်တို့ဖြင့်ကိုကျိုးနေပါဘောလား။အိုညွတ်နာညွတ်သိညွတ်တွေကဖြင့်မပေါက်ပါနဲ့ဆိုလို့ကိုရသေးရလား။ပြန်ပြီ။ကဲဘုရားရှင်ကိုရမေကြီးကပြန်သုံးသပ်ပါကွာဆိုလို့သုံးသပ်သမကနာသုတ်ကိုဟောနေရတဲ့အတွက်ဘုနာသေးပဲကလာပါလိမ့်။အဲ့ဒါကိုယ့်အကူသုံးသပ်ကြနော်။ကိုယ့်အကူသုံးသပ်ကြတဲ့အခါကျတော့ဖြင့်ဘုရားဘုနာသေးကဘာသစ္စာ။ကံလေးခန္ဓာ၅ပါးကဒီနေရာကြီး။ကျောင်းပြန်လေးမှတ်လိုက်သမောင်ခန္ဓာ၅ပါးရှိလို့ဘုနာသေးလာသောကြောင့်။ဒကာဓမ္မတို့ခန္ဓာကိုယ်ကသမှုရိယသစ္စာ။ဘုနာသေးကမရှိအောင်ကျင့်နိုင်လို့ရှိရင်ဘာဆိုကြအောင်။မဂ္ဂသစ္စာ။မရှိတာကိုနိရောဓသစ္စာ။မရှိအောင်ကျင့်နိုင်ရင်မရှိတော့ပါဘူးဆိုလို့ရှိရင်နိရောဓသစ္စာဖြစ်ပါれဆိုတာပေါ်ကြ။ဩလေးချက်သိသွားပြီလေးချက်ဆိုဥနာသေးကဘာသစ္စာ။ခန္ဓာကဘာသစ္စာ။ဒါခန္ဓာမရှိအောင်ကျင့်နေကျင့်ကကျင့်လို့ခန္ဓာပါဆုံးရှုံးသွားမယ်ဆိုရင်ဘာသစ္စာ။ဩဒါဖြင့်ခန္ဓာမရှိမှနိဗ္ဗာန်ပါလား။ခန္ဓာမရှိတော့ဥနာသေးရော။ဩဒါဖြင့်ဒကာဓမ္မတို့ကျင့်တဲ့ပုဂ္ဂိုလ်အတေကျေးဇူးရှိပါလားသမှုရသစ္စာလည်းချုပ်ဒုက္ခသစ္စာလည်းသိင်းကျင့်တဲ့ပုဂ္ဂိုလ်များမှာဒုက္ခသိင်းပါတယ်ဆိုတာကိုရှင်းကြ။ကောင်းပြီဒါဖြင့်ဒီနေရာမှာသစ္စာဖွားလိုက်တာနဲ့ဒကာရမတွေသိသွားပါပြီတဲ့။ကြံပြီးနောက်ဆုံးတွေ့ပါအောင်ဒကာရမတွေနော်။နောက်ဆုံးတွေ့တဲ့အခါကျတော့ရှင်ခန္ဓာ၅ပါးပဲကလာပါလိမ့်။တဏှာကလာဆိုရစရာပါလားဒကာရမတို့ခန္ဓာရပဲလာပါရင်ဒကာရမတို့ဩဒါဖြင့်တဏှာကသမှုရိယသစ္စာခန္ဓာကတဏှာနဲ့ခန္ဓာချုပ်အောင်ကျင့်တယ်ကျင့်ကတဏှာရောခန္ဓာရောချုပ်သွားမယ်ဆိုဩဒီလိုသိရမယ်တဲ့ဒီလိုသိရမယ်သစ္စာဒီလိုဆိုက်သွားရမယ်နော်တော်တော်ဘုဒ္ဓံလာပြီဒကာဓမ္မတို့မနေ့ကသေဘုရားတာနဲ့ယနေ့တော့ဖြင့်ဒကာဓမ္မတွေညံတော်တော်တက်လာပြီ။ဂိုင်းကံငါးပါးပဲကများလာပါလိမ့်။တဏှာမှုရိယကလာတယ်ဆိုတော့မသေးကြဘူးလား။အဲတဏှာကဘာသစ္စာ။အဲသူကဖြစ်စေတဲ့ကျိုးတရားကြီးကသူတို့တစ်ခုချောအောင်ပြင့်နိုင်တဲ့အကျင့်ကတကယ်ဆုတ်သွားတဲ့အခါကျတော့တကယ်ချုပ်သွားတယ်နော်။နိဗ္ဗာန်ဆိုတာသူတို့နှစ်ခုချုပ်တာဆိုတာပါလား။ဟောကြ။နိဗ္ဗာန်ဆိုတာဘာလဲ။သမုဒိယနဲ့ဒုက္ခချုပ်တာကိုဆိုပါတယ်။ဒါတော့မလို့နိဗ္ဗာန်ဆိုတာဘာလဲ။သမုဒိယနဲ့ဒုက္ခချုပ်တာဆိုပါတယ်ဆိုတာကောင်းကောင်းရှင်းမသွားဘူး။ဟောပြီ။ဒါဖြင့်ဒကာဓမ္မတို့အခုမနေ့ကပြောလိုက်တယ်ဘုရင်ကြီးဘယ်လာမှမသိတဲ့ခါကျတော့သူညွန်ပြားကနေပြိတ္တကာလဥဝေကြောက်ပြီးမလိုက်တဲ့ခါကျတော့အရင်တော့တွေ့မှာပေါ့အရင်ပြလို့ရှိရင်ဒီဘုရားပဲညီဒီကားလဲဆက်လက်ရှိရင်ဖြင့်ဒကာဓမ္မတို့အိမ်ထဲမှာမပေါက်ကောင်းတဲ့ဘုရားပဲစားရခါတယ်အသုံးကလည်းမကျရှုပ်လိုက်ရရှုပ်နေသေးတဲ့ဘုရားပဲညီဟာအ
မြစ်လိုက်ရှာပြီးအမြစ်ဖက်လိုက်ရလို့ရှင်ဘူကားမျိုးပြုတ်ပြောပေါ့ဗျာဒီမှာလည်းခန္ဓာဒုက္ခသစ္စာကြီးပြုတ်တော့မယ်တရားလို့သိသိချာချာမှတ်ပါအန္တဘာသစ္စာကြီးပါလေဒါကြီးပြုတ်အောင်ဒီနေ့တော့ရှင်ဒကာဓမ္မတွေဘုန်းကြီးသေဖို့လိမ့်မယ်ဆိုတာအောက်မေ့ထားတာပေါ့ကောင်းပြီဒါဖြင့်ကြိုးစားမယ်ကြံမယ်ကြံမယ်ဆိုတာကနှလုံးသွင်းကြပါတော့ဆိုတော့သာသတိပေးရပါတယ်နော်ဒါကြောင့်မနေ့ကပြောခဲ့တယ်သမီးတို့သူတော်ကောင်းသားမရှိကြလို့ရှင်ဆရာတော်သမတော်သံဃာတော်ရှိပညာရှိဧတာမရှိကြလို့ရှင်ပြည်ဒီသံလေးမှာရှားဖို့ရှိသေးတယ်။ဒါကြောင့်သူတော်ရှိကမြတ်တရားနာဆိုတာလေးကမမေ့စီနဲ့နော်။သံစွာအာထုနန္ဒင်းယုတ်ကိုဖြစ်ထုတ်ညာမြင်အင်းငားရမှန်မြင်မဲ့ရကြောင်းကိုလက်ကြပါအောင်သူတော်ရှိကမြတ်တရားနာလွန်စွာအာထုနာနဲ့ရုပ်ကိုစိတ်ဆုံးညာမြင်ဤငါရင်မှန်ပင်မဲ့ရကြောင်းသူတော်ရှိကမြတ်တရားနာလွန်စွာအားထုတ်နာနဲ့ရုပ်ကိုစိတ်ဆုံးညာမြင်ဤငါရင်မှန်ပင်မဲ့ရကြောင်းသူတော်ရှိကမြတ်တရားနာသောသာအတုနာနဲ့ယုတ်ကိုစိတ်ဆုံးညာမြင်ဒီငါရဲ့မှန်လည်းမရကြောင်းသုံးရက်လောက်ဆင်ရမယ်ခင်ဗျားတို့အားလုံးရမယ်နော်။ဟောဒီဆင်တိုင်းသွားရမှာပါလားဆိုတော့သိကြကြ။ဒီဆင်တိုင်းကမသွားလို့ရှင်ရကုန်ရဘူး။ခိုင်းတကားဓမ္မတွေအားလုံးပြန်လဲတဲ့ဝနာသေးပဲကလာပါလေ။ဩဒီကန္နာငါရင်ငါပါကလည်းသကြားစံမှာဖရားလာပြီးဒီကာလခါရရတွေကဖန်ကျင်လို့ဖြစ်တာလားလို့လက်သေးရှာလိုက်တော့ပါတွေ့ပါလားဩတဏှာကဖြစ်စီတာဆိုတော့သေချာသွားဓမ္မတော်ဘုရားဖြစ်စီတော့တဏှာစုတော်ကြောင်းတဏှာခင်မှုကြောင်းပါရပေါ်လာခန္ဓာငါးပါးပေါ်လာတယ်လို့သမသနာသုံးပါဟောပါတယ်နော်အဲဒါဖြင့်ဓမ္မတော်ဒီတနာကလည်းမိုးပေါ်ကြလာလို့မျိုးကိုသိုးလာဒီတနာကမိုးပေါ်ကြလာလို့ဒကာဓမ္မတွေကမေးတဲ့အခါကျတော့ဘုရားရှင်ကိုရမကြီးကသေခင်ရမင်းရဆိုတဲ့သကုသောတာကန္နာစီဝါကာယမနတို့ကြောင့်လို့ခေါ်လိုက်ပြန်နော်သကုသောတာကန္နာစီဝါကာယမနတို့ကြောင့်ဘာဖြစ်သူတနာဖြစ်သူဒါဖြင့်တနာပဲကသာပါလိမ့်မလဲလို့မေးတဲ့ခင်ရမင်းရကဟုတ်ကြကြတဏှာပဲကလာပါလေ။ဩဘုန်းကြီးတို့တရားဓမ္မတွေတဏှာလည်းအလေးပေါက်မဟုတ်ပါလား။တဏှာလည်းအလေးပေါက်ဆိုဆိုကြမလား။ဘယ်ကလာတာပါလဲ။အဲသင်ညာမင်းရကလာတယ်ဆိုတော့တရားဓမ္မ။အဲ့ဒါတရားဓမ္မ။အဲမျက်လုံးနာနာဆောင်ဆရာကိုစိတ်ကြလာတာတဲ့ဒကာဓမ္မတို့ပေါ်ကြ။ဟောပြီဒါဖြင့်ဒီတနာအလေးပေါက်တာဒကာဓမ္မတို့ခင်ယမယကလာတာလား။အဲခင်ယမယကအကြောင်းတမှုတရားတနာကဒုက္ခသူတို့တစ်ခုချုပ်သွားမယ်ရှင်ချုပ်အောင်ပြင်နေရှင်ဘာဆိုကြမလဲ။အခုစလုံးချုပ်သွားမယ်ဆိုလို့ရှင်ပြင်ဘာဆိုကြ။ဤရောရသစ္စာ။ပြင်မင်းနော်ကောင်းပြီဒီလိုသစ္စာတွေလည်းသိပြီးဒီကကနေတော့ဩတို့ဒီကားလို့ဆိုသဖြင့်ဖြင့်တို့အောင်ကျင်းရမယ်ကျင်းရတို့အပြန်ပါလားဆိုတော့ပေါ်လာသေးဘူးအေးဒါကြောင့်ဒါကခင်ဗျားတို့လည်းသိကြတဲ့ဒုက္ခသအန္တံကရိတ္တိဒုက္ခသဒုက္ခသစ္စာဤအန္တံဆုံးကိုကရိတ္တိမျက်မှောက်ပြုနိုင်အောင်လုံးဝစမ်းပါကွာဆိုတဲ့ဥစ္စာကိုအရုဏာဝတိသုတ်ပါတာယုတ်ပါလိမ့်တော်အေးဒီကြကြဟောထားတဲ့ဒုက္ခဆုံးအောင်လက်ကြတယ်ကောင်းပြီဒါဖြင့်ဒကာဓမ္မတို့အူအကြောင်းကျိုးတွေဆက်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 လာတော့သင်ရမင်းရသည်ဒကာဓမ္မတွေကတော့ကိုမျိုးလုံးကိုနာကိုနှစ်ကောင်ကိုလျာအဖြင့်ဒီ၆ခုဖြစ်သောသင်ရမင်းရကြောင့်ဒီတနာလာပါတယ်ဒီတနာလာလို့ဒီကနငါတော့ဖြစ်လို့ဒါဖြင့်ဒကာဓမ္မတို့ဒီလိုလုံးကြတယ်ရောက်ကံကိုယ်တော်မြတ်ကြီးဒီပဲအတွက်ကြောင့်ပွင့်လာပါလိမ့်မလဲလို့မေးဖို့မလိုဘူးလား
ဖျားကံကုရမေကြီးပွင့်လာတာဒီဖုံးမကျွန်တင်မှုသာသရေကြီးသတ်ချာဆိုတဲ့အချိန်ဖုံးမကျွန်တင်ဉာဏ်လုံးကိုပွင့်လာတာဘယ်လိုကြောင့်ပွင့်လာလဲဖုံးမကျွန်တင်ဉာဏ်လုံးကိုပွင့်လာတာဖျားကဒီကနားမှာဒါကမှလူဖျားရှင်ကုရမေကြီးကရပ်ပြီးဒီကလာနားနေပါလေတဲ့ခင်ဗျာမယားနားကနေဖျားရှင်ကုရမေကြီးရဲ့ဒီတဲ့ခင်ဗျားတို့ကုသိုလ်ရှင်ကဒီတနာ ကုသိုလ်ဇမိုက်ကဘာလဲကင်သာကုသိုလ်ဇမိုက်ကတဏှာလဲကင်သာကုသိုလ်ဇမိုက်ကတဏှာလဲကင်သာတော့ဘုရားရည်ရည်ရက်အေးကုသိုလ်ဇမိုက်ဝါနာစွာသံဃာကမင်းကလေအနတ်ကဘယ်တော့မှမပြေခဲ့ဘူးရောက်ရမင်းမြလုံးမင်းသားငါကောင်းမဲကုန်မဲစိတ်တွေမဲခင်နေမယ်ဘုရားရည်နာရက်ပြောသူကရောက်ရမှာတရားဓမ္မတွေခင်တတ်မင်းတဲ့တဘောပါ ပါဦးလားတဏှာတဘောကပါလေရောက်ရမှာရှင်သမင်တတ်တဲ့ဘောပါရတော့ဓမ္မတို့ကိုကိုလေးကနေနေကြတယ်ဟောကိုကိုမှာကိုယ်ခင်ခွေးလာလို့တောင်ပြောစီနေတယ်ပြောပြတယ်ပြောဦးလားကိုကိုရှင်ပြန်ခင်လောင်းတယ်ကြီးအောင်းမေးတယ်ဓမ္မတို့ဘယ်လိုများအောင်မေးလဲမလိုက်တာတို့ငယ်ငယ်တုန်းကဆိုရင်ဒီကိုကိုကိုစောက်ရှောက်တာပြီးရှင်သမင်တတ်ပြီ နေလို့ရမိုက်တယ်ယူလုံးရှိသေးတယ်အစရှိနေတယ်လူကြီးကမာတွေကလည်းဒီကိုပြောပြရပြောနေတဲ့သဘောတွေကလည်းဥက္ကမောင်မရှိလားဗျအဲကိုကိုခေရမှန်ရမှာလားတရားဓမ္မတွေသစ္စာသိရမှာလားအဲ့တော့ဘုရားရှင်ကုရမေကြီးကဟေးဘုသူဇမိုက်ဒါဘုသူဇံတဏှာရှိတဲ့ဘုသူဇံပေါ့ဗျာဒီပြည်သူလေးကပါပါလိမ့် ဓမ္မရှိတဲ့ဘုရားရှင်ဆိုပြီးဒီကရဘုရားရှင်ကိုယ်နေကြီးကဒီနာကရဟောရရကွာတဲ့အနံလည်းကောင်းပါလေရတာလည်းကောင်းပါလေတဲ့အရက်ဒီပါပဲအနံကောင်းအရသာကောင်းအရက်ဒီဟုတ်တော့ဒီရက်ဒီဟာစိတ်နဲ့ရောတာဒီရက်ချောင်းမျိုးကဘာနဲ့ရောတာအနံကလည်းကောင်းရောတာလေ ไปตั้วมาต้องเนี่ยตั้วต้องเลยရှင်แม้นี่ก็เสียแล้วเสียเลยมันไม่เตยတော့มะล่ะธรรมะสิเลยมั้ยพระญาติญาติจ้องทุ่งมาเย็นแล้วดีหน้าป่วนน่ะบาเลยสรุปว่าจ้ะพระเวนาป่วนน้องสรุปเค้าเนี่ยรู้ชินยามยานาก็นี่ปีกาลป่วนนี่บาเลยพระเวนาป่วนมาเลยเค้ายามยาคนน่ะ 가라마리송마리데샤드마리요이디나상ခင်ဗျားတို့ကတော့တွေ့ရခင်တော့မယ်ဆိုတာသိခင်ဗျားတို့ကတော့ဘာကလေးတွေ့ရခင်တော့မယ်ခင်လို့ရှိရင်ဖြင့်가라마리တို့တွေ့ရကိုစားလိမ့်မယ်တွေ့ရကိုတောင်းလိမ့်မယ်ဆိုတာနဲ့ခင်လိမ့်မယ်ဆိုတာနဲ့စသဖြင့်လို့ဟောလိမ့်မယ်တွေ့ရခင်လိမ့်မယ်တွေ့ရစားလိမ့်မယ်ဆိုတာဒီဒါဖြင့်အဲဘုဒ္ဓဇံမိုက်မင်းကဘဝတန်တရားက သေးတာတောင်မှသာပေါ့ခင်ရဲ့ဇာနာသမီးပေါ့ခင်ရဲ့ဇာနာကိုးခန္ဓာပေါ့ခင်ရဲ့ဇာနာသေးလာတာမင်းဒီဘဝတော့ရောက်ရမယ့်ခန္ဓာကြီးမင်းခင်နေမှုမယ်ဆိုတဲ့ဒီအာရဏတွေသူမခင်မဲဘူးလားအဲ့ဒါဘုရားခင်ကုရမေကြီးရဒီနာရပြီမင်းကအငတ်သေးသေးလာတော့အခုရောက်ရမှာမင်းရထားတဲ့အာရဏတွေခန္ဓာတွေကိုမင်းဒီကားလို့သတိချင်းပြန်အရန်ပေါက်လိမ့်မယ်ရန်စားလိမ့်မယ်အစိမ့်နဲ့ရောထားတဲ့ရက်တွေကွာတ
ဘုရားရှင်မိုက်ကစားတော့မယ်မြို့တော့မယ်သိတော့မယ်ဆိုတဲ့သဘောကဘုရားရှင်မိုက်မှာရှိပြီးသားဖြစ်ဘုရားရှင်မိုက်မှာစားမယ်မြို့မယ်သိမယ်ဆိုတာကရှိပြီးသားဖြစ်နေတော့ဘုရားရည်နာနေပြီးကာလကလေးသုံးနဲ့စောင့်တယ်ပေါ့ဗျာစောင့်ပြီးကာလတကဝနေရချရတယ်ဒါကစီဦးမြတ်ဆိုရဲရိပ်မိလားဒါလည်းအသိနဲ့ရောထားတယ်ဆိုတော့အသိနဲ့ရောထားတော့ခင်ဗျားတို့ကသင်္မိမင်းမီမျိုးမီသိမ့်မီပဲဆိုလို့ရှိရင်ဖြင်းတဲ့ဓမ္မတတိသေးလီလာမလားမလားဒီကန္နာမရဘူးဒီကန္နာရရင်ဒီသေးတွေကအဲ့ဒါကြောင့်ဘုရားကဒီနာရပြီကလာဒါတွေကိုလူကောင်းစိတ်ကောင်းတဲ့သဘောမဟုတ်ဘူးလေမင်းတို့ဒီကားလို့ဆိုလို့ရှိရင်မမျိုးရမသိရပဲနဲ့ဒီဥစ္စာကိုအမှန်ကန်ပြရမယ်အဲ့ဒါမှလည်းဒီ၆ပါးပါတယ်ဘုရားရှင်ကတော့မြေပြင်သိချင်တယ်နော်ဘုရားကတော့ဘယ်လိုဖြစ်စီရင်နော်ဘုရားကအစိမ့်နဲ့ရောထားတဲ့အရည်ဒီမ
င်းသွားပြီးကာလကဏ္ဍနဲ့မျိုးလိုက်လို့ရှင်ပြင်းဟောဒီကဏ္ဍကြီးရပါတယ်ဒီကဏ္ဍကြီးရရင်ဒီသေးပွဲကြီးမင်းနှွဲရလိမ့်မယ်မဆိုဘူးလားဒါကဝါရေဖရာဒီနာပွင့်တယ်ဆိုတာပေါ်လာကြဖရာဝေနာပွင့်ပါလိမ့်အဲခင်ယမင်းယာဆိုတဲ့စေကုသောတဲ့ကာနာစီကကာယမနာနာရနေပြီးကာရအမြဲဆောင်နေရခြင်းဒါကြောင့်ဒကာဓမ္မတို့ဘုရားရှင်မိုက်ဒီကာရခြင်းဖြင့်ရောက်ရမှာအရန်ဖြစ်တာဘုရားရှင်မိုက်ကဘာဝရိတ်ကိုခန္ဓာနဲ့ခံလိုက်ကြပဲဒီနေ့ဤသက်တာတွေကဘုရားရှင်ဆိုတော့ဆိုဒကာဓမ္မတို့အငတ်ဖြစ်နေတော့တွေးရတော့တွေးရစားဆိုတဲ့အဓိပ္ပာယ်ရောက်မယ်ကျေရစုပါအခုဘာမှအင်္ဂလာလိုကြောက်ကြတဲ့ပုဂ္ဂိုလ်များဘာကြောရုံးမင်းမနှပြကြဘာမှမတော်ဘူးနော်ဘာမှမတော်တာကိုပဲနဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ကျင်းမင်းမျိုးကြီးတောင်းပြီးတယ်ဆိုတာလည်းပြောစရာလိုသေးတယ်ကြားလို့တဲ့ပုဂ္ဂိုလ်မှလည်းထို့ဒီပဲမိမလို့တဲ့ပုဂ္ဂိုလ်မှာရောထို့ဒီပဲကျင်းမင်းမျိုးကြီးယူပြီးကြတာဒီလိုပဲဆိုပါလို့ပြောတာဦးဘွားများစွာကနတ်ပြည်ကလာသေးခဲ့တဲ့အတွက်တွေ့ရတော့တော့မှာပဲမျိုးမှာပဲ။ဘာကြ?တွေ့ရတော့တော့မှာမျိုးမှာပဲဆိုတာသိကြပေါ်ကြ။အဲ့ဒါကြောင့်အခုတရားပွဲလုံးမှာတရားဓမ္မတွေမှာသူ့အိမ်တော်မူတဲ့ပုဂ္ဂိုလ်ကလည်းဤကတန်လားဟုတ်လား?သူ့မာလေးတန်လား၊မွေးစားတာလေးတန်လား။ရောက်ရပြီ။အဲ့တော့ဘုရားတဲ့သူများဒီမဆိုင်နိုင်ဘူးဆိုဘုရားကိုမျိုးမယ်ဆိုပြီးမျိုးနေ။ဒီနောက်ရည်တဲ့ပုဂ္ဂိုလ်ကဘုရားကိုမျိုးတယ်။ဒီနောက်မရည်တဲ့ပုဂ္ဂိုလ်ကငါမျိုးမျိုးတယ်။ဘာဖြစ်လို့ငါလွန်သူ။ဘယ်နဲ့ဆိုကြ။ဘုရားငတ်တာပါလိမ့်နော်။တဏှာကငတ်တယ်ဆိုတော့ပေါ်လာကြ။အဲ့ဒီဘုရားရှင်ကတော့ရောက်ရမျိုးမယ်ဆိုတဲ့တော့ဟောတာရည်ရဲ့အရက်ကြီးကွာ။ဘုရားရည်ရဲ့ပြင်ဆင်းလာကောင်းပါလေအနန္တကောင်းပါလေ။ဟုတ်တယ်အစိမ့်နဲ့ရောထားတာမင်းပြောမတော့နဲ့ဘုရားမှာကြပါလိမ့်ခင်ဗျားတို့ကတော့တွေ့ရင်ဘာဖြစ်ရှင်ဘောက်ရှင်နဲ့ကင်းရှင်နဲ့မင်းရှင်နဲ့မျိုးရှင်နဲ့သိရှင်နဲ့ဆိုတဲ့သဘောကခင်ဗျားတို့ကြီးဘုရားမြတ်စွာဘုရားကငတ်လာတော့ဒီတိုင်းနဲ့ဒီအယုံတွေတွေ့လို့ရှင်တွေ့တာနဲ့ရှင်နဲ့ဆဲခင်ဗျားတို့တောင်းမီမြုံမိတာပဲဆိုတော့သဘောပါကြသေးကြောက်เสียကောင်းပါလားတရားဓမ္မတို့ဘောရရကြ။အဲဘုရားဝေနာနေပွင့်ပါလိမ့်မလို့။ခင်ရမယနာနေဘုရားတော့အေးဘုရားရှင်မိုက်။မင်းတော့ဘုရားလည်းမဝပဲနဲ့ငတ်ပြီးသိခဲ့တယ်။မင်းဒီဘုရားလည်းအခုရောက်ပြန်ပြီ။အခုရောက်တဲ့နေရာမှာမင်းနေကြတယ်ဗျာ။မားတွေလုံးတော့မဲ့။အသိနဲ့ရောတဲ့ရည်တည်မင်းပါအောင်တော့မဲ့။ဆိုပြီးဘုရားရှင်ကိုရမဲကြဒီကနေတော့။ဒါကြောင့်ဘုရားရှင်ကိုရမဲကြီးဟောတာပြန်လာတဲ့ခါကျတော့ဒီတရားတွေသိမဲ့ရောထတာဒါတွေကိုသင်လိုက်လို့ရှင်းရှင်းဒကာဓမ္မတွေသင်လိုက်ပြီးကိုယ့်မျက်လုံးလေးကိုခင်လိုက်ရှင်းသနာမရဘူးလားသနာတိုင်းဥပါဒနာကံကောဟောဇာတိဆိုတဲ့ခန္ဓာ၅ပါးဟောဇရာမရဏဆိုတဲ့ဒီပွဲမရဘူးလားဒါမျိုးပြီးဘာကြဒီဟာမျိုးမိတဲ့ဆက်သနာနဲ့မျိုးလိုက်တဲ့အခါကျတော့မျိုးရတာသနာသွေးလာနေတာအာဓုဒ္ဓကကာကကာကနေပြစ်ချလိုက်တော့ဗာရိယခန္ဓာ၅ပါးရတော့ဘာဘွဲတွေနှွဲရခုနာတွေဘွဲတွေမနှွဲရဘူးပေါ့ပြီလို့ပြရညာတွေကျမိမျိုးပြီးတော့ပြီလို့ပြရညာဒါပြန်အာရဏ၆ပါးကိုကျမိမျိုးပြီးတော့ပြီတဲ့အတွက်ဒကာရမတွေသနာဥပါဒံကံတွေပေါ်လာပြီးကာလအနာဂါဝဒုက္ခသစ္စာတရားကြီးကိုပေါ်လာဘူးလားပေါ်လာပြီနဲ့တကယ်သူကနေပြီးညော့ညောင်းနေပေါက်လာလိုက်တာဟိုနာစီညော့နေပေါက်ဗာဒမယပေါက်ဩဘုဖုန်ကြီးဒကာဓမ္မတွေမရှိဘာညော့နေများပေါက်ကြမှာပါလိဟိုနာစီညော့နေပေါက်တော့မယ်ခန္ဓာကြီးကလေဘယ်နဲ့ရောက်ဒီခန္ဓာကြီးကဟိုနာစီညော့နေပေါက်ပါလိမ့်မလို့ဆိုလို့ရှိရင်ဒကာဓမ္မတွေစဉ်းစားကြည့်တဲ့ဘုရားဓမ္မတွေမှာရှေ့ဘာညွန့်နေများပေါက်ကြမှာပါလေ။ဟိုနာတွေညွန့်နေပေါက်တော့မယ်ခန္ဓာကြီးကလေ။ဘယ်နဲ့ရောက်ဒီခန္ဓာကြီးကဟိုနာတွေညွန့်နေပေါက်ပါလေမလို့ဆိုလို့ရှိရင်ဖြင့်ဓမ္မတွေစဉ်းစားကြည့်တဲ့။ဒီမိမိတို့ခင်ဗျာမင်းများကိုယူမိသိနေတယ်။
ဟုတ်ပြီပါလေရောမင်းတွေမူကြတာကနာပေါ့ဗျာသွေးလာတာအဲသွေးလာတဲ့ခါကျတော့အထုတ်တာကအဲအထုတ်တော့ဗာရိယခန္ဓာဘာဝရတော့ဘုရားဓမ္မတွေဘာညွန့်နေပေါ့သွေးကအင်္ဂါနဲ့သေးလာတဲ့ခုရောက်ရခန္ဓာကြီးကိုမင်းတို့ခင်နေဦးမယ်အင်းဒီနာရခန္ဓာကြီးရမယ်ရရင်ဥနာသိညွန့်နေပေါ့မယ်ဒါတွေဖရားကသိမဆွေးဘူးလားအဲဖရားဆွေးနေမှာပေါ်ကြအော်ဖရားဗေနာပေါ့ပါလိမ့်အဲ့ဒါလည်းဗရိဗေနရှုပြင်ပွင့်နေအောင်မိမှာပေါ့ဗျာမဟုတ်ပါဘူးတရားဓမ္မတော့ကိုရမေကြီးကဗရိဗေနရှုပြင်ပေါ်မှာတော့ဒီဆိုင်တော့ဆိုင်ပါလေတဲ့ကျွန်တော်တို့တရားဟောတဲ့အခါဒီပြင်ကြီးကပါပါလားဘာသာဘာလို့ရတယ်မလားဒီလိုမျိုးပါတော့ဆရာကဆန္ဒမရှိတဲ့ဒါကြီးပြန်မလားအဲမိရာတော့ဘယ်မှာပြင်းပြလားအဲ့တော့ပွင့်နေနေရာကြီးဟောတဲ့နေရာတခုပေါ့ဗျာပြန်မလားဒါပြန်ခင်ဗျားတို့တဏ္ဍာမှာလည်းအခုညသမားတွေရောဘုန်းကြီးများရောအားလုံးပေါ့ဗျာဒီနားနေစောင့်နေတာဒီနားနေဆောင်နဲ့ခင်ဗျားတို့ကခင်ဗျားတို့ခန္ဓာကိုယ်ကြီးကိုအလုံးမကြည့်သူမကြီးပါသေးနဲ့အသက်ပေါင်းရာကျော်ရှိပြီးကြတာရှိတဲ့မျိုးဥစ္စာယရနာသာသမီးတွေတွေ့ရနေနဲ့နေရရကြီးဆိုပြီးကိုယ်ခန္ဓာကြီးကိုတခါလဲသတိလေးစိတ်ကစိတ်ခန္ဓာနဲ့ခြင်းတဲ့ရေကပါလိမ့်မယ်သတိရချာခန္ဓာရချာသတိလေးစိတ်ပြီးကြလားအောင်ရတော်မီးဒီခန္ဓာကြီးကျမ်းလာပြီဒီကိုယ်လည်းကျမ်းလာပြီဒီကိုယ်သာသမီးလေးတွေကဟုတ်ကဲ့ပေါင်းရည်။ဟုတ်ကဲ့ပေါင်းရည်ဆိုတော့ဘာလေးလား။နမနာကြီးကသူအကျမရိုးရိုးလားသူပေါင်းနေတာကအရေးကြီးတာလား။အဲဒါပြန်သူမြစ်တာထဲမှာတနာရောနေတာသူသိလိုက်သေးလား။အဲဒါကြောင့်ယာကောမေတ္တာရဝင်စေသည်။ယာကောယာကတယ်ဝေယာကောဖြင်းမှုယာကမေတ္တာရမေတ္တာလိုလိုနဲ့ဝင်စေသည်ဆဲသား။ယာကကဘာလိုလိုနဲ့မေတ္တာလိုနဲ့ရာဂကလုပ်ပြန်ပြီးမိရလားဒီခန္ဓာကြီးနဲ့ပါတယ်ဘုရားမောင်နေရပါလို့ဘာမှဒီသာသမီတွေနဲ့မပေါ်မခွာမယ်အဓိပ္ပာယ်မပါဘူးလားအဲဒါကြောင့်ကိုယ်ခန္ဓာကိုမေတ္တာဖို့တဲ့ဆောင်ရိုးရိုးကကျဲလာခဲ့နော်သာရသမီးတွေခမနေနေမခွဲကျင်တဲ့စိတ်ကြီးလည်းပါသေးလားဒါဖြင့်ပါတော့မခွဲကျင်တာကသနာဟုတ်လားပို့တဲ့အတန်ကမေတ္တာမခွဲကျင်တာကဘောရံကအဲ့ဒါကြောင့်ရာဇောမေတ္တာယဝင်စေသည်ရာဇောရာဇောဆိုတဲ့တရားကမေတ္တာယမေတ္တာလိုလိုနဲ့ဝင်စေသည်သူကနေသေးတဲ့ကာလမေတ္တာလုံးနေလောကလုံးနေမေတ္တာပုံဘူးတဲ့ဘာပါလိမ့်ရာဇောတဏှာရဲတဲ့ဘယ်ဓမ္မလိုပါတယ်လဲအဲ့ဒါမေတ္တာဖို့လေရှင်းရှင်းလေးတော့လုပ်ကြပါလိမ့်တောင်းပါမရစီနော်မေတ္တာဖို့တဲ့အခါဘယ်လိုပါလိမ့်သနာဘာကြီးပါနဲ့ရာဘမပါကြီးပါနဲ့ပြန်မလားသူပြန်ခင်လုံးလို့မေတ္တာကိုပို့နေတာပဲသဘောပါဘူးမပါဘူးလားသနာဘာကလေးသနာမေတ္တာပို့တာကမေတ္တာမေတ္တာရဲ့ကရုဏာတို့ကတရားမှောက်ပါဗျာအဲတရားမှောက်ခင်ဗျားတို့ကဘုရုပ်ပို့များသရောလို့မေးလို့ရှိရင်ဘယ်နဲ့ပြောကြအောင်သင်္ခမယပို့သွားပါဘူးခင်ဗျားတို့မေတ္တာဒါကြောင့်မစူးတာမြင်ရလားရာဇောမေတ္တာရဝင်စေသည်ဆိုတဲ့ကဲရာဇောရာဇောဒီမေတ္တာရမေတ္တာလိုနဲ့ဝင်စေသည်သတ္တဝါတဏ္ဍာမှာအပုတ်ခိုင်းတယ်သိပြီလားဘာတော့ပို့နေကြတယ်ခဏတော့ပို့နေကြတယ်ခင်ဗျားတို့သင်္ခါရကျုပ်ပြင်းများလူအင်းသာလူတွေမမာရတာကမြင်ရတာပဲမေတ္တာအမြဲပို့နေအမအင်းသာလူမာဘူးတဲ့မေတ္တာကတော့အမြဲပို့ဒီမေတ္တာကဘယ်ရောက်ပုံမှာလဲအဲ့ဒီမေတ္တာနဲ့စိတ်ဆိုးနေလိုက်ပြီ။သူကဘုရားကမေတ္တာဆက်ခဲ့တာတဏှာရင်းလား။ဟောတဏှာရင်းမကောင်းပြုပေးမှာပေါ့။ယုံကြည်ရမေတ္တာဖြင့်ကောင်းပြုပေးရ။သဘောကျလား။အဲ့ဒီမှာကျွန်တော်တို့စစ်စစ်ကလေးပြအောင်လုပ်ပါဆိုတာကိုလည်းဒီကြားမြပြီးဒီကလာဒီပြားကိုအသုံးပြုပြီးပြေးလိုက်ပါရဲဆိုတာလည်းမှတ်လိုက်ကြမှာနော်။အဲဒီကဓမ္မရဲ့တရားဘုရားပွင့်နဲ့နေရာသိပါဗလား။ကျေနားရေပွင့်။ဒါကခင်ဗျာမင်းနားကနေဖျားပွင့်။အင်းဖျားတောင်ပွင့်ပေါ်ရနေရာတုံများများပွင့်ရ။ဒီဘက်ကသားလေးကြောက်တယ်။ရှင်တော့အဲ့ဒီနာဖျားသွားရအောင်မယ်။အဲ့ဒါလည်းနင်းသွားမလို့နဲ့။ဒ
မြဲလို့မေးလေးကြတယ်ငါခင်ဗျားတို့ကဘယ်လိုသိကြည့်ရလဲ။ဒါတော့မျိုးမိမှာပဲဆိုတဲ့လိမ့်ပဲမရဘူးလား။အဲ့ဒီနံဖရဲသွားတယ်ဒါလည်းမမျိုးနဲ့မျိုးရင်ဖိတ်ပဲ။ဟုတ်ကြ။ဒါရက်သူမာလေးအန္တလိမာရေးရရှိတယ်ဆိုရင်တော့ခင်ဗျားတို့ကဘယ်လိုသိကြည့်ရလဲ။အဲ့တော့မမျိုးတော့အသိပဲဒါလေရိမ့်ပြီလားအဒီကနေပြီးခါရမီးလေဆိုတာကခင်ဗျားတို့ကပဲသိကူးပြန်ခင်ဗျားမြန်မြန်ပဲသိကူးနေပြန်မဟုတ်လားအဲ့ဒါမျိုးတော့သိတဲ့ဘောင်ပါဦးလားအဲ့ဒီနေရာဘုရားလက်ကွင်းရတယ်အဲ့ဒါလည်းမမျိုးနဲ့ဒါလည်းအသိနဲ့ရောထားတဲ့ရည်စီဟာဘာကြပါတော့အဲ့ဒါရည်ဆိုတာကမူးစီဘာကြအသိဆိုတာကသိစီဒီအာယုန်ကြီးထဲမှာခင်ဗျားတို့ပြောနေလို့ရှိရင်ဒါမူးဘာကြနောက်ကြတာခင်ဗျားတို့ဒီအာယုန်ကြီးကြောင့်ဒီဘက်ကဥနာသေးတွေတွေ့ရတာကအသိနဲ့အသိပြန်ပြီးသေးတာဒါပြန်ဒီအာယုန်ကြီးဒီကရမလည်းမူးလည်းမူးစီပါတယ်ဆိုတာပေါ်လာကြသိလဲသိနေတယ်ခင်ဗျားတို့သားရသမီးတွေခန္ဓာတွေအပါရုံးကရမတို့အဲ့ဒီအသိနဲ့ရောက်တာတည်းရဲ့အခုထဲလိုက်ပါဘာနဲ့လဲအသိနဲ့ရောက်တာတည်းရဲ့တရားဓမ္မတော့မူးလည်းမူးစေတယ်တပည့်ပြေတော့မူးလည်းမူးစေတယ်ဆိုတာဒီအယုံကြီးကဝင်လာလို့ရှိရင်ဒီကင်းရမင်းရားကြီးကဝင်လာလို့ရှိရင်တရားဓမ္မတို့အဲသူတော်ကောင်းလို့ဆိုတဲ့ဥပဒနာလုံးကြီးသစ္စာရင်းမြင်တဲ့လုံးကြီးလွတ်ပြပါလေဘာပြောရလဲမူးနေဘာကြဘုဒ္ဓသနာဥပဒံကံတရားဖြစ်ဘူးလားခန္ဓာမရဘူးလားခန္ဓာရတဲ့ခါကျတော့ဥနာပင်ညွန့်နေတာမပေါက်ခဲနေပါဟောဒါဖြင့်ဒီရာတွေမြုံမိသိမိတာကလည်းမူးလို့မြူတယ်နောက်အစိတ်ဖြစ်ပြီးကလာဥဘောနာဘွဲသိဖို့ခြင်းဘောပါဒါဖြင့်ဘုန်းကြီးတရားဓမ္မတရားတွေပေါက်ကောင်းတယ်လို့လားမပေါက်ကောင်းတယ်လို့လားအာဒါတွေဟောရမယ်ဆိုတော့ဘုရားရှင်ကရုဏာကြီးရဲ့ဘုဒ္ဓရှင်ကလည်းကြိုက်လိုက်တာလွန်လို့ဘုရားကလည်းပြင်းယူပါလေဆိုရင်ပြင်းမအောင်ဘုရားဆိုရင်ငါတို့သဘောကျယူမှာမဟုတ်ပါဘူးပြင်းတာပြင်းမအောင်အော်ဘုရားရှင်ကရုဏာကြီးကပြင်းကရုဏာကမြတ်တာရောဒီကတိတော်ဘုရားရှင်တို့တန်းကုန်ဘုရားတို့ကလည်းတွေ့လို့ရှိရင်တော့ပြင်းပေါ့ပါသာရိဝဟနဲ့တွေ့ရင်ခင်မသမီးရိသာဟနဲ့တွေ့ရင်ပြမျိုးရိသာဟနဲ့တွေ့ရင်ခင်မတို့ကလည်းမျိုးမသိမှရည်စိတ်ကူးနေတာပဲဘုရားရှင်ကလည်းအဲ့ဒီနာနေပြီကရဟာအသိနဲ့ရောက်တဲ့ယက်တိပါဟာအသိနဲ့ရောက်တဲ့ယက်တိပါဟာလေဒီအမျိုးပြောနေရဘောကြကြဘုရားကတားမြင့်သမားခင်မတို့ကအတင်းမျိုးသမားဘောကြဘုရားကခင်မတို့ကအဲ့တော့သင်ကြားလိုက်ပါတော့မမျိုးတဲ့ပုဂ္ဂိုလ်တွေဖြင့်ဒကာရမတို့အဝိဇ္ဇာတွေအဝိဇ္ဇာတဏ္ဍာနဲ့လည်းမမူးလို့ဥပေနာဘက်ဒီဘက်တွေလည်းလွတ်သွားဒါလို့ရတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တာဒါလို့မရတဲ့ပုဂ္ဂိုလ်မှအယူဝဲရဒီဘက်ရသွားတယ်ဟုတ်ကြမသိခင်ယူတယ်နောက်ကျတော့သေတော့ကိုအယူသေးသေးသဘောကျလားဒါပြန်မြိုတဲ့သိတဲ့ပုဂ္ဂိုလ်သာခြင်းသမီးခြင်းဆွေခြင်းမျိုးခြင်းကိုယ်ခန္ဓာခြင်းတဲ့ပုဂ္ဂိုလ်များဒကာဓမ္မတို့အဆုံးမရတာတည်းရောက်နေကြတာပါလားဟုတ်ကြကြလို့ရှင်ဒီဆုံးမရတာတည်းရဲ့ဒကာဓမ္မတို့မူးယုံနေပါမူးယုံပဲလားသိမှုပါသေးလားဒါပြန်မူးပြီးဒကာလားသိခြင်းသို့သိတယ်လို့ကျန်တဲ့ရှင်မူးပြီဟုတ်ကြကျန်တဲ့ရှင်မူးပြီဘုရားရှင်ကနောက်ဆုံးဥပါဒိယဒီလိုလိုပြောရမှာတကားကမသိရဘူးလားဒါပြန်ဒကာရမတို့သင်္သာပြီးမူတယ်ဘုရားရှင်ပြေဒီခန္ဓာတွေမရဘူးဒါကတော့မူပဲဥပါဒါကလည်းဒါကအယူဒါကအယူကံနဲ့ဒကာရမတို့ဘယ်လိုကြောင့်အယူကံဆိုတော့ဒုက္ခသစ္စာလုံးပြန်ခံဖို့ဘာလို့ပြန်ခံမလဲဒါကသိတာလည်းကံဆိုတာဒကာဓမ္မတွေအဲသနာရယ်ယူဥပါရဏရယ်ယူကံရယ်အယူသူရလို့ဆိုတာလည်းခန္ဓာငါးပါးဘာသစ္စာဒီကံရယ်ရယ်ယူတယ်ပဲဘာဝင်ရောညောညောနေပေါက်လာပါလိမ့်ဥနာကိုညောနေပေါက်လာတာဒကာဓမ္မတွေက
အပေါက်လွယ်လို့ကြည့်ရတယ်။လက်နဲ့တွေးပြီ။ပါပါလေ။အပေါက်လွယ်လို့တွေးရတာဆိုတာသိကြကြ။အိုးဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမှာဒီနေရာမှာဖယားမပွင့်လို့ရှင်ပူကျိုးတော့ဆက်ရနေပြီ။ယခုလိုနေတော့မှယူရမယ်။ယခုလိုနေတော့မှပါနေဘူးသမီးနဲ့ယူပစ္စည်းနဲ့ယူမလာဘူးလား။အဲဒီတော့ဟောအပေါင်းတွေလာယူနေတာဒါပြန်ကြရမှာတို့ဒီနေ့တော့မှယူရမယ်ဒီခုတော့နေတော့မှသားနဲ့ယူသမီးနဲ့ယူပြည့်စည်နဲ့ယူမလာဘူးလားအဲဒီတော့ဟောအပေါင်းတွေလာယူနေတာဒါပြန်ကြရမှာတို့အော်ရှင်တော်ကသူကြည့်ရတာသိတဲ့ကြာယူနေကြတယ်ဒီတော့ယူရောက်နေသွားကြလားယူနေတဲ့တရားချာတော့ဒါကအနေမှာဆိုရင်အသေးမှာလည်းဖြူပါတယ်။ဘယ်နဲ့ဆိုရလဲ။အနေမှာတော့ရိုးရိုးဆိုတယ်။အသေးမှာလည်းရောရောမပြောင်းခိုင်းနဲ့ပြောတဲ့ကျ။ဒါပြန်ကြရမှာအနေဆိုအသေးဆိုနဲ့ခင်ဗျားတို့ဂျုံတော့မယ်။သူဘုရားကငါမထောက်ရင်။ရောရောငါမထောက်ရင်ဘယ်နဲ့တော့အနေရိုးတည်ဆိုနဲ့ခင်ဗျားတို့အားလုံးကြားရမယ်။ဒါကမှသူဘုရားကငါမထောက်ရင်ဒါကျင့်တရားဓမ္မတွေထောင်တဲ့မထောင်တဲ့လည်းကြည့်ခတ်ပါဦးဒီနေရာတော့မာလာတွေ့တဲ့နေရာထောင်ရမှာလားဟောဒီအာရုံကတွေ့တိုင်းတွေ့တိုင်းဒီရက်ကြီးအစိမ့်နေရတာတော့ရက်ကြီးမပေါက်မရအောင်စစ်ကူရမယ်ဒါဟင်္ဂနာလက်လာပြီနော်တရားဓမ္မတွေကိစ္စအရင်လမ်းဆန်းနေတာလွယ်ကလေးလေးနဲ့အခုသွားကြတော့ရှိရမယ်ပွားရမယ်အလုပ်ဆွေးရလာပါပြီဘယ်ဆွေးရတာဟုတ်တော့ဒဂရမလေးဘုန်းကြီးကအလုပ်ကျွေးရမယ်အချိန်ဟာဒီနေ့ကနေရပ်ပြီးဆိုတာလေဘုရားကလည်းမရှိတော့ဘုရားကတော့ဒီနေ့ကနေကြည့်ပြီးဒဂရမလေးဒါရီတောက်လို့ရှင်တယ်တို့ဒဂရမလေးမာဆိုင်နေရတာတဲ့ရက်ဒီတောက်ပြီလို့ရှင်ဖြင့်ရှင်တော့ယူနေပဲဦးလားရှင်တော့လည်းယူသူတော့သိချင်းသူမဆိုးရဘူးလားရှင်တော့သိတော့ဒါကြောင့်ဒကာရမတို့အယူသူတွေကလေခြင်းဆိုတဲ့ဥစ္စာဒီဒကာရမတို့ရှင်တော့မှာလဲဥပုံတွေမှာဖြစ်ပေါ်ပါလေရှင်တော့မှာလဲဒီတော့ခါကျွတ်တယ်မလားများရှိသေးလားကျွတ်တယ်မလားတုံးပြီးဒီကလာသေးရပါတယ်ဆိုတော့ဘယ်အကောင်းတော့ပါသေးတယ်ဒါရင်ဒါရင်ဒီနာရပ်ပြီးဆရာဘုန်းကြီးကဆရာသမားတွေကဘုရားကဒါရင်ဒါဒီမတော့ဘူးအောင်ပြောရအောင်အဲ့ဒါကဘယ်လိုပြောပြရတာမတော့ပြအောင်မချင်းပြအောင်ဒကာရမတွေကပြောရမှာနော်မတော့မချင်းမလို့ဆိုတော့မတော့မမျိုးတော့ဘူးဆိုတော့သနာဥပါဒံကံတွေကပဲနေနေတယ်ထုတ်သွားမထုတ်ဘူးလားသူတို့ဆိုကြတယ်ကခန္ဓာလာသေးလားအဲ့ဒါတော့ဒုက္ခသစ္စာမျိုးသူတို့ဆိုတော့ငုတိယသစ္စာမျိုးခန္ဓာမလာတော့သူတို့ဆိုတော့ခန္ဓာမလာတော့အဲ့ဒီကဒီကနေနဲ့ဒီနောက်နောက်ကိုပတ်ဖို့လိုသေးတယ်။အဲ့ဒါကနိဗ္ဗာန်ရောက်တရားဆိုတာကြားပါရလားမပတ်ဖို့ဘူးရာနိဗ္ဗာန်ရောက်ဖို့ရည်။မနည်းရည်ရာနိဗ္ဗာန်ရောက်ဖို့ရည်ဆိုတာပေါ်လာကြ။ဒါပြန်ဘုရားဘယ်နာကပွင့်ပါလိမ့်။ဆရာမေနာကနေဘုရားပွင့်။ဒီနေ့စောင့်နေတယ်နော်။စောင့်နေတယ်စောင့်နေတယ်ဓမ္မတွေဘုရားကလည်းဒါတွေကိုရှိပါဒါတွေကိုရှိပါဆိုတာမျိုးပြောနေရပြောရတယ်ဒါတွေကိုရှိပါဒါတွေကိုရှိပါလဲဆိုတော့ခင်ဗျားတို့ကဒီချက်ခုဆိုတာကိုယ့်မျက်လုံးလေးနဲ့ချက်ခုလောကီပြရည်ပံသာတိုက်ပံစိတ်စီပါဒနာဟောပါဠိတော်လာပြီချက်ခုဆိုတဲ့မျက်လုံးလေးကိုလည်းခင်ဗျားတို့ကပြရပါဒဖြစ်ပါတယ်ခင်ပါတယ်ဆိုတဲ့ဆိုမျိုးဒါပဲနော်အဲဒါချက်ခုလောကီပြရည်ပံသာတိုက်ပံစိတ်စီပါဒနာဩဝိဇ္ဇမာနာဩဝိဇ္ဇရိနိဝိဇ္ဇမာနာနိဝိဇ္ဇရိခင်ဗျားတို့မှနေတိုင်းမျိုးနေတာပဲသောတာလောကေပိယိပံသတ္တိပံဒီသောတာလေးဆိုတဲ့နားလေးကိုလေပိယသတ္တနဲ့မျိုးနေတာပဲဂာဏလောကေပိယိပံသတ္တိပံဂာဏဒီဥပ္ပလောကတရားကြီးကိုခင်ဗျားတို့ကမျိုးနေပါတယ်မျိုးဘူးလားဇေဝလောကေဆိုတော့ဘယ်ဟာယုတ်ကိန်းကိုလေအမနာမလာရဘူးလားသူ့လည်းမျိုးနေတာပဲမနောလောကေပိယိပံသတ္တိပံနဲ့မနောကိုလည်းခင်ဗျားတို့ကချက်ချင်းတက်တဲ့မျိုးနေတာဣတိသာရဏဥပ္ပဇ္ဇမာနာဥပ္ပဇ္ဇိနိဝိသမာနာနိဝိသိဒီသနာပါလာလို့ရှင်ဒီသနာဥပါဒံကံခန္ဓာ၅ပါးခန္ဓာ၅ပါးပါရင်ဇာတိဇရာမရဏဝဲနေတယ်က
ဘာလဲဒီကဓမ္မလူခန္ဓာငါးပါးကြောက်ရမလားတဲ့အသိနဲ့ရောတာနဲ့အရေးကြောက်ရမလားဒါမမျိုးဘူးအရေးကြီးတယ်ဘာကြောက်အဲဒါဆိုဒါမမျိုးမိအောင်လို့ဘုရားရှင်ကိုရမေကြီးကဒီနာဖွင့်ပြီးဒီကလာနေရှားတော့ဩဘုန်းကြီးဒီကဓမ္မတွေကလည်းသတ္တန်တရားလုံးကလာတော့ဒါသိရရပြမျိုးတော့တာအဲ့မှာကြောက်ကြမှာကောင်းလားအဲ့ဒါကြောင့်ဘုရားကဒီနာနေပြီဘေဘုရင်မိုက်ဒုစရအနိစ္စတရားဒုက္ခတရားအနတ္တတရားသဘောကျလားယောဂတရားကွာဘယတော့ဆိုတော့ဘေးတရားကွာဒီငါးခုနဲ့မင်းရှိဆုံးပါဒါနဲ့အနိစ္စတရားလည်းဟုတ်ပါတယ်ဒုက္ခတရားရောအနတ္တတရားရောဟုတ်ပါတယ်ပြီးတော့ယောဂတရားရောဒီလိုဘောဟာဘေးပြင်းတဲ့တရားကဟုတ်ပါရဲ့။ဒါကြပြန်အနိစ္စတောဒုက္ခတောအနတ္တတောရောဂတောဘေးရတောဆိုတဲ့ဒီတော်၅ခုနဲ့တစ်ခုခုနဲ့ပိုင်းရှုစား။မင်းတော့မမျိုးပြီးတော့ဆိုတော့ပြုတယ်ဆိုတဲ့ကဒကာဓမ္မတွေကစဉ်းစားလိုက်တာပေါ့။ပြုတယ်ဆိုတဲ့ကဒီမှာဥပဒနာမဲ့ဝန်းလာတယ်။ဝန်းနေလား။အဲမမျိုးမိဘူးဆိုတဲ့သဘောကြီးကားလို့ဆိုမမျိုးတော့ဘူးဆိုတဲ့ဓာရီယာ။ဓာရီယာမတော့ကောင်းတာလေ။ဟုတ်ကဲ့မမျိုးကောင်းတာလေမတော့ကောင်းတာလေမမျိုးကောင်းတာလေဆိုတော့ဥပဒနာရှိနေတာမတော့ကောင်းမမျိုးကောင်းမှုပြောပြောနေတာသဘောပါရဲ့တက်တနာဓမ္မတွေအရမ်းမတွေဒီရိုးရမျိုးတိုင်းနဲ့ရှိတယ်လို့ပတ်ပါဥပဒနာရှိဆိုတာမတော့ကောင်းမမျိုးကောင်းတာကိုရှိနေဥပဒနာရှိဆိုတာဘာပါလဲမတော့ကောင်းမမျိုးကောင်းတာကိုအမှန်ကန်ပြီးကိုရှိနေတာသဘောကျလားဥပဒနာရှိဆိုတာဘာပါလဲမတော်ကောင်းမမျိုးကောင်းတာတရားလို့ဆိုတော့တရားနဲ့မခင်ကောင်းမမင်ကောင်းတဲ့တရားဆိုတော့ဒါတွေရှုရမှာလားမရှုရတော့အဲရှုတဲ့အခါကျတော့ဘုရားရှင်ကိုရင်းကဘုရားရှင်ကိုရမင်းကဒါကိုမတော်ပါနဲ့မမျိုးပါနဲ့ဟုတ်လားမသိပါနဲ့ဆိုတာဒါတွေဥပဒနာရှုပါကွာဒါတွေအနိစ္စတရားဒုက္ခတရားအနတ္တတရားရောဂတရားခန္ဓာတရားအနာရောဂါသဘောကျလားဘယ်ရတော့ပြည့်ပြည့်မာတွေကွာတော့မင်းတို့ဆိုဘေးတွေဘေးတွေကြီးဖြစ်ပေးကြမှာဆိုတော့ဘယ်ရညာနေပေါအောင်ပြောနေတာသိကြလားဘာပြောနေတာအဲ့တော့ဘယ်ရညာဒါရီရောကြောက်เสียဒါရီရောကြောက်เสียဆိုတော့ကြောက်တာရောကြောက်เสียကအနိစ္စဒုက္ခအနတ္တကြောက်တာကမက်ကသွားပြီကြောက်เสียကကြောက်တာကဟောသေတာကသမှုတရားဟုတ်လားဒီဘက်ကဒါရီမပေါ်တော့ကညောတာဟောပြန်မရှိနေဘူးလားအမကန်ရှင်းပါတယ်ဟောရမတို့ဒါသစ္စာလေးကပွားခိုက်တာပဲဒါပြန်ကြောက်เสียရေကဒုက္ခဖြစ်ကြောက်เสียမှန်းသိတာကအဲမရသစ္စာကတော့သိတာကအဲဒီဘက်ကခန္ဓာကြီးမပေါ်တာကအော်ဒါကြောင့်ဘုရားဟောပေးတာပဲဒီကရဏိဗ္ဗာန်ရအောင်လို့ဟောပေးတာပဲဆိုတာဒီကရမတို့သိချောပေါ်လားဒေသပေါ်လာပါပြီတဲ့အမှန်တန်ဖို့တန်လာပါပြီ။ကဲဒါပြန်ဒကာဓမ္မတို့ဒေသကိုပြုရတော့မယ်ဆိုတော့ဒီတိုင်းပြုလို့တော့မဖြစ်ဘူးတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ဗျာခေါင်းငါပြောခဲ့တယ်သူတော်ကောင်းသိကအောင်ပါကြာကြီးဒီတရားမှန်ပြီလားသူတော်ကောင်းသိကလို့ဒီတရားကိုပြုရမယ်ဆိုတော့ပြီးတာနော်မျက်မှောက်သိပါခင်ဗျားတို့လည်းတော့မျိုးနေဒါတွေကောင်းမခင်ဘူးလားကိုယ်ခန္ဓာဖြစ်လို့ရှင်းတဲ့ခန္ဓာပဲသာသိခန္ဓာဖြစ်ကောရှင်းတာပဲတဲ့သူတော်ရှိကအခုမြတ်တရားကနာတဲ့တွေ့တဲ့ခင်ဗျားတို့ဒီကားလို့ရှင်ဩန္တာဒီအစိတ်တွေပါလားလို့ရှိတယ်။ဘယ်မှရင်သိပါ့။အဲ့တော့ခင်ဗျားတို့အလုတ်ကလွန်စွာအထုတ်အောင်ဘယ်လိုအထုတ်အောင်လုပ်လဲ။ဒါဒီအစိတ်တွေဒါဒီအိဋ္ဌတရားတွေဒါဒီတရားဒါဒီနှုတ်တာအနတ္တတရားဒါဒီအရောဂတရားဒါဒီဘယတော်ဆိုဘေးတင်နေတရားဒါခင်ဗျားတို့အလုတ်လို့အလုံးရင်တော်ပါအဲဒီကဓမ္မတို့တော်ဖြင့်လူရှိကျေစုဆိုတော့ဒါတွေကိုအနိစ္စဒုက္ခအနတ္တရောဂဘယလိုယောဂလိုရှုမယ်ဘယလိုရှုမယ်ဆိုတော့သူတို့ကအနိစ္စဒုက္ခအနတ္တသူတို့ကယောဂလိုဘယလိုမြင်နေမက်ကံဖြစ်ဘူးလားမက်ကံရတဲ့ဒီဘက်ကခေါင်းငါပြောခဲ့တယ်ခြင်းနဲ့မျက်နှာမျိုးရက်သိတဲ့သမှုရာတွေကဘယ်နဲ့ဖြစ်သွားဒါဆိုသမှုရာတွေကဒီဘက်ကဒုက္ခတွေသစ္စာတော့ဘုသမုဒိယသစ္စာနဲ့ဒုက္ခသစ္စာချုပ်သမုဒိယသစ္စာချုပ်ခြင်းကမြေရသစ္စာမပေါ်ဘူးလား
ဲ့ဒါဖြင့်ဒီဒုက္ခသစ္စာကိုခင်ဗျားတို့မဂ္ဂသစ္စာနဲ့ပွားများရအောင်ဒီမဂ္ဂဒုက္ခသစ္စာကိုပွားများတဲ့အတွက်ဒီသမုဒယသစ္စာကသိတယ်ဒီမဂ္ဂနိရောဓသစ္စာမပေါ်ဘူးလားဩဒါဖြင့်ဒီတော့အလုံးမှန်ပဲဘုရားဓမ္မတို့ဘယ်လိုဆုံးမြတ်ရချက်အလုံးမှန်ပဲအဲ့ဒီတော့တပည့်တော်ဗျာဘယ်လိုလောပါတော်လို့မေးလို့ရှိရင်ဖြင့်တဲ့နာမရူပပြိစီတာကျမ်းမှာလာတဲ့ကာထာလေးကိုဒကာဓမ္မတွေဒီနေ့တွန်းပေးပါမယ်အမှန်ဗုဒ္ဓံလုံးနော်ပရိပါကသမေနေဝံပရိပါဝိတဘာဝနာပရိစ္ဆာဇန်တိသင်္ခါရေပက္ခန္တိအတ္တင်တိအမှန်ကောင်းတဲ့တိကမပြောသေးလို့ဒကာဓမ္မတွေပါဠိတော်တိုင်းဖြစ်နေသေးလို့ပါဠိတိုင်းဖြစ်နေသေးလို့မသိတော့ခင်ဗျားတို့လို့ဟာတဲ့ပရိပါကသမေနေဝံဟောဒီဝိပဿနာမေတ္တာကွာတဲ့ဓာရီကိုဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်မတ္တဟုတ်လားဖြစ်ဖြစ်ယောဂဖြစ်ဖြစ်ဘယ်ရလို့ဖြစ်ဖြစ်သမေယံရှိနေကြမှာလေဟောဒီမဲ့နေခင်ဗျားတို့ခန္ဓာကိုယ်တွေကဝေဒနာပြဝေဒနာစိတ်ပင်စိတ်ပေါ်ဗျာအဲ့ဒါအုပ်ကောင်တို့ကအမြဲတမ်းကြည့်ပေးတာဒီတော့ဇီယာတွေကဇာဓမ္မတွေညံ့လာမလားမညံ့လားဒီပါများရင်ဒီဖြစ်ဖြစ်ကြည့်ပါများရင်မရမှာတဲ့နော်အဲ့ဒါကကမေနေဝံအေဝံဤသို့ပရိပါကပရိပါကယဉ်ကျက်တရားရောစွာဆိုတော့ဥစ္စမမယဉ်ကျက်ဖို့ရည်ရှိဝိပဿနာမယဉ်ကျက်ဖို့ရည်ရှိအဲဒါပြန်ပရိပါကကမေနေဝံအေဝံဤသို့ပရိပါကယဉ်ကျက်တရားရောစွာကျက်ဖို့ရည်ရှိနာတရားဓမ္မတို့ယက်ဖို့ရည်ရှိတဲ့ဥစ္စမဒါပြန်ဓာရီအဓိကနာတွေကိုရှုရတဲ့အခါကျတော့ရှင်မြေလုံးရှိရှင်နာရှိရှိခမရပရိပဒံလည်းကြက်ရရှုအဲ့ဒီရှင်ပြန်ဒီမဲ့ကဘာဖြစ်လာလဲရှင်ကအော်ရင့်လာနော်အဲ့ဒါကြောင့်အင်းကြတော့သန္တာစိတ်ကြီးပါအဲဝေဒနာစိတ်ကြီးကဝေဒနာစိတ်ကြီးကသန္တာမလာဘူးအဲ့ဒါလေးတွေကဘာပါလိမ့်မလို့ဘာပါလိမ့်မလို့ဆိုလို့ရှိရင်ဒီအဲ့ဒါလေးကအနိစ္စတရားဟောတာတရားတွေဟုတ်လားဘုရားတရားအဲ့ဒါဒီငါးချက်ဆရာဟောတယ်ဒီမှာအဲ့ဒါကျန်ဟောဒီချက်ဆရာလားဒီပြေတလုံးလေးရှိတယ်လေဒါဝန်ရတာပဲဒီပြေဝန်ရသေးတော့ဒီပြေအနိစ္စဒီပြေဒုက္ခဒီပြေအနတ္တဒီပြေဘာဝန်လားဝိပဿနာမဲ့ရတာဘာတိရတို့ဗျာဝိပဿနာမဲ့ဆိုတော့ဟာဟုဝိပဿနာမဲ့ပဲရှိသေးတယ်ဒါရသေးသွားမှဆိုရင်လည်းဘာမှမဖြစ်ဘူးဒီပြေနဲ့တည်းရောက်ပါလိမ့်မယ်နတ်ပြည်ရောက်တဲ့အခါကျတော့နတ်သမီးကြီးဘုရားရဲ့ဆိုင်ရသွားဖြစ်တယ်။ဒီဝန်လို့ရမရောက်တော့ဘူး။ကိုယ်ကလာပြီးကလေးပြည့်တယ်ပေါ့ဗျာ။ဒီကောင်ကတော့ဘုရားလို့ရှင်ဒီကဖြစ်ဖြစ်ရှုထားတဲ့ပုဂ္ဂိုလ်ကတရားဓမ္မတွေ။အဘိဓိဋ္ဌိကလည်းဖြစ်ဖြစ်နေတယ်ဒီထဲကတော့။အဲ့ဒါသိသွားလို့ရှင်။ဒီကရှိသေးတယ်။ဘုရားကလည်းဖြစ်ဖြစ်ဉာဏ်ကသူ့တူပေါ်လာတယ်။ဆိုတာပါရလာကြည့်ပါဗျာဆိုတော့ဦးဒီကအာစိဏကံပါသွားတယ်ပါတော့ပါအာစိဏကံဆိုတော့မပြတ်လို့ပြတ်တယ်အလုပ်ပါသွားခါလိုက်တာဦးမြန်လာသူကတော့ညာကြီးဖရယောက်စုပေါ့နော်ညာပေါ်မှာကလိကသူတို့ခဏခဏချွေးတယ်သူတို့ဘုကများချွေးတယ်ကလိကရှိတယ်သူတို့ကပုဂ္ဂိုလ်တွေတလိကရှိတာပဲအဲ့ဒီကလိကတရားဓမ္မတို့တစီသားလို့ရှိတယ်အဲ့ဒါညာပေါ်အုပ်အဲ့ဒါကိုမရှိဘူး။အဲ့ဒါလည်းမရှိဘူး။ဒီပြန်သွေးတွေကလည်းမရှိဘူး။အဲ့တော့ညာ၊မရုပ်ဝါဒင်းတွေတဲ့ညာကြရယာဒီပြန်နဲ့ဒီပြန်မဟုတ်ဘူး။ဒီပြန်ဖုံးတဲ့တခါတော့မရင်ချက်ပါတော့ပါဘူး။သူကအဖုံးမရှိဘူး။ဘောကြ။ခလေးသေးပြီးဖုံးသေးလား။နောက်မှခလေးသေးပြီးမရှိဘူးတရားဓမ္မတွေ။ဘုရားနှုတ်တော်ကမဆုံးဘူး။လူမာတော့35ပါးရှိတာကိုဒီကလောမနကတန်တော်ဆိုဆိုတော့တရားဓမ္မတွေရပြီးသားပေါ့ဗျာ။ဒီလိုကခေါ်တာသာရှိတယ်။နောက်ကြတော့အဲ့ဒါကလေးလည်းမရှိဘူး၊သွေးလည်းမရှိဘူး၊ဒီလည်းမရှိဘူးဆိုတာတရားဓမ္မတွေသုံးပြီးတယ်။အဲဒီတော့ညာမောဖုံးတဲ့တရားတွေကအဖုံးတွေကပွင့်ပြီးသားဖြစ်နေတယ်။ကျွတ်တော့ညာကဒီကနေသွေးဖွက်ပြီးတော့ဗစက်ကထွက်နေတာကို။ဗစက်ကနေပြီးကောင်းတာလည်းပြောနိုင်တယ်၊ဆိုးတာလည်းပြောနိုင်တယ်။ညာမောမဖုံးနေတာတွေကနည်းပါးတယ်မဟုတ်ဘူး။ဒီလိုကဖုံးလိုက်၊ကလေးကဖုံးလိုက်၊သွေးကဖုံးလိုက်။ဒါကတော့ညာလေးကတရားဓမ္မတွေသိုးရနိုင်သေးရလား။နိုင်ငံကြတာဒီလိုမဟုတ်ဘူးတဲ့ဒါလူဆယ်ပြီးစက္ကနာကဒုက္ခနာရဲ့တဲ့ရှင်နေတဲ့ဒါရင်အိစ္ဆာတာပါအစ်စ်ဆဲဒ
ဒါရီနာတာရှိပဲဒါရီယောဂရှိပဲဒါရီဘုရားနေတာရှိပဲဆိုပြီးစိတ်ကြမ်းမြင်ပြီးကြတာမလို့ကျင်းနေမှညာတခါတလားဉာဏ်နဲ့မှပဲသောတာပန်ကြီးရမြင်မှလားအဲ့တော့ဝိပဿနာမင်းနဲ့သိလေဘုန်းကြီးတရားတော်ရဲ့လုံးတရားဓမ္မကြီးကမပူပန်ဘူးဒါမနာပါနဲ့ဖြစ်ပြမြင်ပြီးသိရင်လည်းမပူပန်နဲ့အဲ့တော့သူတို့ရောက်ရောက်နေတဲ့ပြင်နဲ့သောတာပန်ဖြစ်ပါလိမ့်မယ်အကြအဲ့ဒါကနေတာကြာဆိုလို့ရှိရင်အခုကျူတာဆရာဘယ်ဟာပါပြီးတော့မှန်လားအမေနတ်ပါရင်နတ်ပါရင်ဆူတောင်းရတာလားအဲ့ဒါသူ့ဟာဒီအချိန်ရောက်လို့နတ်သွားတာဗုဒ္ဓဘာသာမသိရုံပဲနော်ဗုဒ္ဓဘာသာပြင်ဒီဥစ္စာမတူမခါအောင်ပြည့်ုံမဲရှိပါတယ်တဲ့နတ်ပါရင်တော့ဆိုလို့နတ်တာလားနတ်ချိန်ရောက်လို့နတ်တာလားဒီမှာလဲခင်ဗျားတို့ဥပဒနာညာနဲ့သာရှိရှိပါတယ်ဟာလေပြုပေးတော့ဖြစ်ဖြစ်သူရရတဲ့ခါကျတော့မဲခင်ဖြစ်ပါဖြစ်ဒီဖြစ်ဖြစ်ဒီမရှိတဲ့နေကကိုသူ့ဟာကိုကူပါလေ။ပါလေ။ဒီတဲ့ဒီမရှိတာကနေရောတာဒိဋ္ဌာပေါ့။ဒီတဲ့ဒီကဘာဒိဋ္ဌာ။ဒီတဲ့ဒီကဒီတဲ့မရှိတာကသူ့ဟာကိုကူလိုက်မှလည်းရဲ့သူ့ဟာသူ့ကူမှာခင်ဗျားတို့ကကူပါပြီဆိုလို့မရဘူး။အဲ့တော့သူ့နာမရူပကျမ်းကဒီနာမရူပကျမ်းကလည်းဓမ္မရေပြိပါကသမင်းနေဝင်အဝိဇ္ဇာဘာဝနာပရိစ္ဆာဇန်ဒီသင်္ခါရီဒီသင်္ခါရတရားဆိုဖြစ်တယ်ပုံစံအဲဒီနေရာတွေပါလေသက္ကံတိအာဇင်တိသက္ကံတိပြေဝင်သွားတယ်ကွာတဲ့အာဇင်တိဆိုတော့နိဗ္ဗာန်နဲ့ပြေဝင်သွားဉာဏ်နဲ့ပြေသွားဉာဏ်နဲ့နိဗ္ဗာန်နဲ့ပြေသွားဉာဏ်နဲ့တော့တော့ဖြစ်တဲ့ရှိဖြစ်တဲ့ရှိမှာပဲဒီဉာဏ်နဲ့နေပါတယ်ဉာဏ်တော့ပါလေနိဗ္ဗာန်နဲ့ဖြစ်တဲ့ဒီရှိရတဲ့မပြေဘဲနဲ့နိဗ္ဗာန်နဲ့ပြေသွားတယ်။ဒါခမရတို့ကလောက်ရတာသူပြင်းတော့သူ့ဟာသူပြေသွားတာ။အဘူရာရှိတယ်ခမရတို့ကလုံးနေလို့ရေးကြည့်တယ်။ဒါကြောင့်ဝေဒနာရှိတယ်ကဝေဒနာဖြစ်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 လို့လူက။ဒါကြောင့်သူ့သူ့ဟာသူကူးလိုက်မယ်ဆိုတာသိကြပါလား။ဒါကြောင့်ပရိစ္ဆာကသာဝိဇ္ဇာဘာဝနာပရိစ္ဆာဇာတိသင်္ခါရအဲ့ဒီအရဆိုတော့ကျွန်မမင်းနဲ့ဖြစ်ဖြစ်အဝင်သွားလိုက်။ဟုတ်ကြ။အဲ့ဒီဖြစ်ဖြစ်ကိုရှင်းတယ်ထုတ်လိုက်။ဒီကရဖြစ်ဖြစ်မရှိတဲ့နေရာကြီး။ခလာလိုက်မယ်ဆိုတာသိကြလား။ဟုတ်ကြ။အဲ့ဒါကကျွန်တော်ပြေးဝင်သွားပါလိမ့်မယ်ဆိုတာသိကြလား။သမားတွေသမနာဘုဒ္ဓံတယ်ဆိုတာပေါ်လာကြ။ခင်ဗျားတို့လောကကုသရှိဖို့။နိဗ္ဗာန်ရဲ့ကြွေးပွဲရမဲ့အလုပ်။ခင်ဗျားတို့ရှိရမှာကပြည့်ပြည့်မြားရှိဖို့ပဲ။ရင်းလာရဲ့ဒီမြားဒီဘက်ပြေးမလို့။ပြည့်ပြည့်မနေတော့ဘူး။နိဗ္ဗာန်ကသူ့ဟာသူပြေးတယ်။ခင်ဗျားတို့ဘူဇီယာရှိတယ်။ခင်ဗျားတို့ကပြည့်ပြည့်မြန်မာနိဗ္ဗာန်ဝင်မယ်။ပြည့်ပြည့်မမြင်သေးဘူး။သဘောပါ။ဒီနေ့နိုင်တော်ဘုရားကြီးတော်ကြဘူးလို့